ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးမှာတော့ News Round ရဲ့အစီအစဉ်ဖြစ်ပါတယ်ခင်ဗျာ NTT Communication Company အနေနဲ့ Internet ကိုရဝင်ဆောင်မှုလုပ်ငန်း license ရရှိပြီဖြစ်လို့ဇူလိုင်23ရက်မှစတင်ကရန်ကုန်မြို့ကစီးပွားရေးလုပ်ငန်းတွေကို Internet ဝင်ဆောင်မှုတွေပေးသွားတော့မှာဖြစ်တယ်လို့သိရပါတယ်။ဒီဝင်ဆောင်မှုကိုတော့စီးပွားရေးလုပ်ငန်းတွေမှာ1မဂါဘိုက်မှစတင်ကတည်ထက်အခွဲဝေပေးထားတဲ့ Global Internet တွေနဲ့ချိတ်ဆက်ပေးမှာဖြစ်တယ်လို့သိရပါတယ်။ NTT Communication Company အနေနဲ့ရန်ကုန်မြို့မှာ Internet ချိတ်ဆက်ပေးပေမဲ့နောက်ပိုင်းမှာလည်းအခြားမြို့တွေကို Internet ဝင်ဆောင်မှုပေးနိုင်အောင်အမြန်ဆုံးဆောင်ရွက်ပေးသွားမယ်လို့သိရပါတယ်။အင်တာနက်သုံးဆွဲမှုလာစဉ်ကုန်ကြစိတ်တွေကိုတော့သုံးဆွဲမှုပေါ်မူတည်ပြီးသတ်မှတ်ထားရလို့သိရပါတယ်။စမှုကဏ္ဍ၅မျိုးပါဝင်ပြသသွားမယ်စမှုပြဝဲကြီးကိုဇူလိုင်လ15ရက်မှ session နေ့ထိမြန်မာ event park မှာကျင်းပပြုလုပ်သွားမယ်လို့ဇူလိုင်လ13ရက်နေ့ကပတ်ရိုင်ရဲ့ hotel မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသိရပါတယ်။ပြပွဲမှာပြသမဲ့ဆက်မှုကဏ္ဍဆိုင်ရာဆက်ပစ္စည်းတွေကတော့ plastic, rubber ပုံနှိပ်ခြင်းနဲ့ကုန်ထုတ်ပို့မှုဆိုင်ရာတွေအပြင်စိုက်ပျိုးရေးနည်းပညာနဲ့စားသောက်ကုန်ဆိုင်ရာဆက်ပစ္စည်းတွေပါပြသသွားမှာဖြစ်ပါတယ်။အဆိုပါဆက်မှုပြပွဲမှာနိုင်ငံပေါင်း15နိုင်ငံမှလုပ်ငန်းပေါင်း250ကျော်ကိုခင်းကျင်းပြသသွားမယ်လို့သိရပါတယ်။အခုပြသမဲ့ဆက်မှုကဏ္ဍဆိုင်ရာဆက်မှုပြပွဲဟာဆိုရင်ပြည်စမအခြေမြောက်ပြတာဖြစ်ပြီးနောက်နှစ်မှာတော့မန္တလေးမြို့ရှိ MCC ခန်းမမှာကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်။မြန်မာနိုင်ငံရဲ့ဝိဇ္ဇာသိပ္ပံတက္ကသိုလ်တွေမှာပြကွယ်နေတဲ့ပညာရှင်စကားဝိုင်းကိုမြန်မာနိုင်ငံတက္ကသိုလ်ပညာရေးအထိပ်ပစ္စုပန်နဲ့အနာဂတ်ခေါင်းဆောင်နဲ့မန္တလေးရတနာဘုံတက္ကသိုလ်ပြည်တော်စုခမ်းမမှာဇူလိုင်၁၂ရက်နေ့ကပြန်လည်ကျင်းပသွားပါတယ်။စကားဝိုင်းမှာစာရေးဆရာမကျူဆရာတင်မောင်တန်းတင်မကွာနဲ့ဆရာဒေါက်တာအောင်မြင့်စီမန်းတို့ပါဝင်ဆွေးနွေးခဲ့ကြပါတယ်။ပြည်တွင်းမှာတင်ကြားနေတဲ့တင်ယိုးညွှန်းနှံတွေဟာခေနောက်ကြနေတာအပါအဝင်တိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးမှာလက်တွေ့အသုံးချနိုင်တဲ့တင်ယိုးညွှန်းနှံမဟုတ်တာတွေနဲ့တင်ထားခုပစ္စည်းများမပြည့်စုံတဲ့အနေအထားတွေကိုဒီစကားဝိုင်းမှာဆွေးနွေးခဲ့ကြတာပါ။မြန်မာနိုင်ငံတက္ကသိုလ်ပညာရေးအတိတ်ပြည့်စုံပန်နဲ့အနာဂတ်ခေါင်းဆောင်နဲ့စကားဝိုင်းကိုရတနာဘုံတက္ကသိုလ်မှအကြောင်းသားအကြောင်းသူများအပါအဝင်လူဦးရေ1000ကျော်ခန့်ထိလာရောက်ခဲ့ကြတယ်လို့သိရပါတယ်။ရန်ကုန်ရှိပိုင်းခရိုင်နဲ့မြောက်ပိုင်းခရိုင်ကိုလျှက်စစ်တပ်အဖို့လွှတ်ဖြန့်ပြူးနေတဲ့တအားလိုက်တွေအစင်းမြင့်တင်တာကြောင့်လုဆောင်နေတဲ့အခုရပိုင်းအတွင်းမှာမြို့နယ်အချို့မှာမိခတ္တပြတ်တောက်သွားမယ်လို့ရန်ကုန်လျှက်စစ်တပ်အဖို့ကော်ပိုရေးရှင်းကထုတ်ပြန်ထားပါတယ်။လျှက်စစ်မိပြတ်တောက်မဲ့မြို့နယ်တွေထဲမှာမင်္ဂလာတုံမြို့နယ်အပါအဝင်ရွှေပောက်ကန်မင်္ဂလာတောင်ညွန့်တာမွေအင်းစိန်တာကေကြဒေါ်ဘုံပဇွန်တောင်နဲ့ပိုးထောင်မြို့နယ်တွေပါဝင်ပါတယ်။တရားလိုက်ပြင်ဆင်မဲ့ရက်တွေကတော့ဇန်နဝါရီ23ရက်နေ့15ရက်ကနေ18ရက်နေ့ထိဖြစ်ပြီးပြင်ဆင်နေတဲ့ရက်တွေမှာမြို့နယ်အလိုက်မနက်10နာရီကနေညနေ3နာရီထိယာယီဖြတ်တောက်ထားမှာဖြစ်တယ်လို့သိရပါတယ်။ဟုတ်ကဲ့ပါအခုဆိုရင်ဒါတင်ဆက်ပေးခဲ့တာကတော့ News Round အစီအစဉ်ဒါကိုတင်ဆက်ပေးခဲ့တာပေါ့။